မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်ရဲ့ဩဂတ်စ်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ TNL ကသိမ်းယူထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့မှာစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲမှုကြောင့်တေဆုံးပြည်သူ6ယောက်အထိရှိခဲ့ပါတယ်။ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့သိမ်းစစ်ဆင်ရေးကိုတော့မကြာမီဖော်ဆောင်တော့မှာဖြစ်တဲ့အတွက်နောက်ဆုံးလိုင်းအိမ်ပြန်လိုင်းရန်ပုံငွေကမ်ပိန်းကို9ညလှုပ်ဆောင်ရမှာဒေါ်လာ3သိန်းကျော်ထောက်ပံ့ကူညီမှုရရှိထားပါတယ်။သတင်းလော်ရီထဲမှာတော့အင်အားနည်းလာတဲ့စစ်ကောင်စီကမော်လမြိုင်မှာလုံခြုံရေးအတွက်ဘယ်လိုမျိုးစီစဉ်နေပါသလဲ။ဖုန်းအင်တာနက်ပြတ်တောက်နေတဲ့အတွက်ဝိုင်းမော်ကစစ်ပေးရှောင်တွေဘလို့အခက်တွေ့နေကြပါသလဲရွေးကောက်ပွဲမှာပါဝင်မဲ့သူတွေကိုမွန်တော်လန်ရေးတပ်ဖွဲ့တွေကဘလို့သဘောထားမှာလဲဆိုတာနဲ့ခုနှစ်လအတွင်းဂရနီပီထဲမှာတော့ဘုံကျဲတိုက်ခိုက်မှုဘလောက်များများလှုပ်ဆောင်ခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်တန်းတမ်တို့ TNL ကသိမ်းယူထားတဲ့ရှမ်းပြည်မြောက်ပိုင်းကိုခိုင်မြို့မှာစစ်ကောင်စီရဲ့လေကြောင်းဘုံကျဲတိုက်ခိုက်မှုကြောင့်တေဆုံးပြည်သူ6ဦးနဲ့ထိခိုက်ဒဏ်ရာရရှိသူ10ဦးအထိရှိလာပြီးဆိုင်ခန်းပေါင်း400ထက်မနည်းမီးလောင်ပျက်စီးခဲ့တယ်လို့ TNL ကထုတ်ပြန်ပါတယ်စစ်ကောင်စီဟာတိုက်ပွဲဖြစ်ပွားမှုမရှိဘဲကိုခိုင်မြို့ကိုတနင်္လာနေ့ညနေပိုင်းမှာလေကြောင်းနဲ့လေးကြိမ်လာရောက်ပြီးပေါင်900ဘုံ9လုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ကိုခိုင်မျိုးရက်ကွက်9နဲ့ရက်ကွက်10တို့မှရှိတဲ့ဒေသခံ6ဦးဘုံစာထိမှန်တေဆုံးပြီး10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ TNL ကထုတ်ပြန်ထားတာပါဘုံကွဲမှုကြောင့်ကိုခိုင်မျိုးမှဈေးမှရှိတဲ့ဆိုင်ခန်းပေါင်း400တခန်းလဲမြေလောင်ပျက်စီးခဲ့တယ်လို့အရက်သားနေအိမ်10အိမ်ထက်မနည်းလဲထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်တိုက်ပွဲဆိုမဟုတ်တဲ့အရက်သားနေထိုင်ရာနေရာဒေသတွေကိုအခုလိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတာကိုလည်းညီနောင်မဟာမိတ်သုံးဖွဲ့ကကန့်ကွက်ရှုတ်ချထားပါတယ်တိုက်ပွဲဖြစ်ပွားနေရာမဟုတ်တဲ့မြို့ရွာတွေကအရက်သားနေထိုင်ရာနေရာတွေကိုတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကိုဟန့်တားပေးဖို့လဲအိမ်နီးချင်းနိုင်ငံဖြစ်တဲ့တရုတ်ပြည်သူတမ္တနိုင်ငံနဲ့နိုင်ငံတကာအတိုင်းဝိုင်းတွေကိုညီနောင်မဟာမိတ်သုံးဖွဲ့ကတောင်းဆိုထားပါတယ်တနင်္သာရီတိုင်းပလောမြို့နယ်ပလာမြို့ရဲစခန်းနားမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေစစ်ကောင်စီတပ်ဖွဲ့ဝင်3ယောက်တေဆုံးပြီးတော့2ယောက်ဒဏ်ရာရရှိခဲ့တယ်လို့မြင့်ခရိုင်အမှတ်1တရင်ကပြောပါတယ်ပလာမြို့ရဲစခန်းနယ်အဲ့ဒီအရှိမရှိတဲ့စစ်ကောင်စီစစ်စည်ရေးဂိတ်ကိုတနင်္လာနေ့ညနေကတော်လရင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှု나ယူဝက်ကျော်အကြားဖြစ်ပွားခဲ့ပြီးတော်လရင်တပ်ဖွဲ့တွေကလက်ဦးမှုရယူနိုင်ခဲ့တဲ့အတွက်စစ်ကောင်စီကအထင်အားခဲ့တာဖြစ်ပါတယ်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေရဲစခန်းကိုဝင်ထွက်သွားလာမှုရှိနေတဲ့ပလောမြို့နယ်ပြည်သူ့စစ်အဖွဲ့ခေါင်းဆောင်ရဲ့တူဖြစ်တဲ့သူအသက်20အရွယ်ကိုတင်းကားဆိုတဲ့သူလဲကြည်ထိမှန်တိတ်ဆုံးခဲ့တယ်လို့ဆိုကြပါတယ်တောင်ပလောင်မြို့တာလူမြောက်ရေးတပ်မတော် TNL PDF ပူပေါင်းတပ်တို့သိမ်းယူထားတဲ့ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်ဘက်ကစစ်ကောင်စီကစစ်ရင်အားဖြင့်တင်းလာနေတဲ့အတွက်တိုက်ပွဲဆက်တိုက်ပြင်းထန်ဖြစ်ပွားလာနေပါတယ်နောင်ချုံမြို့တောင်ဖက်ရှိရွှေမြုပ်ထုံးနယ်ရေဖြူကျေးရွာနီးတောင်ကြီးရဲစောက်ဘက်ကနေအင်အားဖြည့်လာတဲ့စစ်ကောင်စီရင်တန်းကို TNL နဲ့ PDF ပူးပေါင်းတပ်တို့ကမနေ့ကမနေ့ပိုင်းကစပြီးပူးပေါင်းတိုက်ခိုက်ခဲ့တာပါ။ဒီ20ရက်နေ့တုန်းကနောင်ချိုမြို့ကို TNL ဦးဆောင်တဲ့တော်လန်ရေးတပ်ဖွဲ့တွေနောင်ချိုမြို့ကိုသိမ်းပိုက်လိုက်တဲ့နောက်ပိုင်းရှမ်းပြည်တောင်ပိုင်းကလော့ခြေဆိုင်စစ်ကောင်စီတပ်မ99လျောက်ခန့်ရင်တန်းစစ်ကား32စီးကပတ်ထူတပ်မျိုးကနေအင်အားဖြည့်တင်းပြီးစစ်ကြောင်းထိုးလာတာလို့စစ်ရေးတင်းအင်မြစ်ကရှမ်းတန်တော်ဆင့်ကိုပြောပါရယ်ရခိုင်ပြည်ကွာမြို့နယ်တဲကုန်းရွာနားမှာရှိတဲ့ပင်လယ်ပြင်မှာရပ်ထားတဲ့စစ်ကောင်စီရဲ့နေဗီတပ်ကရွာရဲ့အနောက်ဘက်မှာရှိတဲ့တောင်ကျိုးကိုမင်းညာကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရွာနားကပင်လယ်ပြင်မှာရပ်ထားတဲ့စစ်ကောင်စီရဲ့နေဗီတပ်ကည10နာရီလောက်မှာလက်နက်ကြီးနဲ့ရှစ်ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့လို့ရွာကန်တွေအကုန်လန့်ပြီးထွက်ပြေးနေရတယ်လို့လည်းတဲကုန်းရွာကန်တယောက်ကအတည်ပြုပါတယ်။ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့တိန်စစ်စင်ရေးကိုမကြာမီဖော်ဆောင်တော့မှဖြစ်တဲ့အတွက်နောက်ဆုံးလိုင်းအိမ်ပြန်လိုင်းရံပုံငွေကမ်ပိန်းကို
ခုနှစ်ညလှုပ်ဆောင်ရမှာဒေါ်လာ3000ကျော်ထောက်ပံ့မှုရရှိထားတယ်လို့ PDF ဆိုလံကခုနှစ်သုံးကိုပြောပါတယ်အောက်ချင်းရဲ့တူတို့အတိုက်တူတို့ပြန်ဖို့အချိန်ရောက်ပြီဆိုတဲ့ခေါင်းစဉ်နဲ့ရန်ပုံငွေရှာတာဖြစ်ပြီးအဲ့ဒီအတွက်တည်တည်မြုပ်တင်စစ်စင်ရေးပြုလုပ်မှာဖြစ်တဲ့အတွက်နောက်ဆုံးလိုင်းအိမ်ပြန်လိုင်းဆိုတဲ့ခေါင်းစဉ်နဲ့ရန်ပုံငွေရှာခဲ့တာပါလို့ PDF ဆိုလံပြောရေး
ဒီကနေ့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 
နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီကနယ်မြေအပြေးဝထိန်းချုပ်ထားတဲ့မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာတော့လုံခြုံရေးအတွက်ဒေသအတွင်းကလူငယ်တွေကိုနေစာအငှားခေါ်ယူအသုံးပြုလာတယ်လို့မြို့ကန်တွေကတန်လွင်ထိုင်းမှုပြောကြပါတယ်အသေးစိတ်ကိုတော့အီမီဆန်ကပြောပြထားပါတယ်နိုင်ငံအနှံ့ခုခံတော်လှန်စစ်တိုက်ပွဲတွေမှာထိခိုက်သေးဆုံးမှုမြပြလာတာလက်လက်ချအညံ့ခံမှုတွေကြောင့်တပ်အင်အားပြုံးလိလာတဲ့စစ်ကောင်စီဟာနေမြေတည်ငြိမ်တဲ့ဒေသတွေမှာလုံခြုံရေးအတွက်နေစာခေါ်ယူအသုံးပြုလာတာပါမော်လမြိုင်မြို့မှာတော့ဒေသရင်းကလူမိုက်လူရန်ကားတွေနဲ့လူကင်မရှိတဲ့လူငယ်တွေကိုတရက်လျင်ချက်8000နုံးနဲ့နေစားငှားခေါ်ယူအသုံးပြုလာတာဖြစ်ပါတယ်စစ်ကောင်စီတပ်ဟာနေစားငှားခေါ်ယူထားတဲ့သူတွေကိုစစ်ဝတ်စုံနဲ့လက်နက်တပ်ဆင်ပေးတာမျိုးရင်းလှည့်ကင်းနှက်လေတာပိတ်ဆို့စစ်ဆေးတာနဲ့အစင်းစစ်ဆေးတဲ့နေရာတွေမှာခိုင်းစီတာတွေရှိနေပါတယ်ကျွန်တော်တို့ရောက်ကွက်တယ်မှာမဟုတ်ဘူးဆိုတော့ရမူးရအဲ့လိုဟိုနည်းနည်းလေးအိမ်မနိုင်တဲ့ကောင်တွေလေးလွင့်နေတာဝီလာဝါလာလို့တော့အလုံးမရှိကြမရှိစလေလေးချားလိုက်ဖုန်းလေးတုံးလိုက်ဟိုသွားပြီးတော့ဝူဝါလို့တော့ရေးလေးတောင်းလိုက်အလူပေါင်နေအများကြီးရေရုံ8000ရမယ်ဖုန်းအဖုန်းလူရင်ဖုန်းကိုပြင်းနေရင်ဖုန်းပြင်းနေသနာပြင်းနေစအလူစီယုံတော့ခေါ်လာများတော့ဗောမွန်ပြည်တော်လှန်ရေးတပ် MSRS ပြောရေးဆိုခွင့်ရှိသူနိုင်ငံကားကတော့အခုလိုလမ်းပေါ်ကလူငယ်တွေကိုတနက်ကင်ခိုင်းပြီးပြည်သူလုံခြုံရေးနဲ့ဆက်ဆံရေးတွေမှာအသုံးပြုနေတာဟာရွံစရာကောင်းတဲ့လုပ်ရဖြစ်တယ်လို့ဝေဖန်ပါတယ်ဒီစစ်ကောင်စီတပ်တွေရဲ့လုံရက်ကကျွန်တော်တို့ဒီကြီးစားတပ်တွေထက်အတော်ဆိုးတဲ့အခြေအနေပါကြီးစားတပ်ကိုငားရမ်းတယ်ဆိုလို့ရှိရင်ကြီးစားတပ်မှာသူစီကန်ရှိတယ်သူစီးနဲ့သူကန်နဲ့ရှိတယ်ဗျအခုကကြတော့ကျွန်တော်တို့လမ်းပေါ်ကလူငယ်တွေကိုဒီတိုင်းပဲလက်နက်အပ်ပေးယူနီဖောင်းအပ်ပေးပြီးတော့ဒီပြည်သူတွေနဲ့ဟိုဆက်ဆံရေးပြည်သူတွေကိုဟိုစစ်ဆေးတာတို့လောက်တာဒါအင်မတန်မှဟိုယွန်စရာကောင်းတဲ့လောက်ရဖြစ်တယ်လို့နော်မော်နမြိုင်မြို့မှာတော့စစ်ကောင်စီဟာလူငယ်တွေကိုပြည်သူစစ်တဲဝင်ဖို့စီယုံတာစစ်မှုထမ်းဖို့အတွက်လိုက်လံဖမ်းဆီးခေါ်ဆောင်တာပြင်လက်ရှိမှာနေစားငှားရမ်းပြီးလုံခြုံရေးဆောင်ရွက်တာတွေကအစလှုပ်ဆောင်လာတာပဲဖြစ်ပါတယ်။ဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေတဲ့အတွက်ကချင်ပြည်ဝိုင်းမော်မြို့နယ်ထဲမှာရှိတဲ့စစ်ပေးဆောင်စခန်းတချို့ဟာအကူအညီပေးနေတဲ့အဖွဲ့အစည်းတွေနဲ့အဆက်အသွယ်တွေပြတ်တောက်သွားပြီးစားနပ်ရိက္ခာအကူအညီရရှိဖို့ခက်ခဲနေတယ်လို့စစ်ဆောင်စခန်းတာဝန်ရှိသူကကချင်သတင်းဌာန KNG ကိုပြောပါရယ်အသေးစိတ်ကိုတော့အခုမှအတွဲကပြောပြထားပါရယ်ရှင်မိုင်းနာကျေးရွာအိုးစုလပန်ကျေးရွာမှာရှိတဲ့တွဲလိုက်မြတ်တာလူမျိုးပေါင်းစုံအိုရန်စစ်ဆောင်စခန်းပြည်သူတွေနဲ့နှောင်းချင်းစစ်ဆောင်စခန်းကစစ်ပေးဆောင်ပြည်သူတွေဟာစာနယ်ရိက္ခာပြက်လောက်တလောက်ရှိနေပြီဖြစ်တယ်လို့စစ်ဆောင်စခန်းတာဝန်ခံတွေကပြောပါတယ်။အဲ့ဒီထဲကအိုရန်ကျေးရွာကစစ်ပေးဆောင်ပြည်သူတွေဟာတပတ်စာတန်ရိက္ခာချန်တော့တယ်လို့စစ်ဆောင်တာဝန်ခံကအခုလိုပြောပါတယ်။စာနယ်ရိက္ခာကအထင်ကြီးစာနယ်ရိက္ခာကစပါးရီတော့မရှိတော့ဘူး။စံနေငယ်ပဲရှိတော့တယ်အဲ့ဒါနေပဲတောင်းခံနေကြတာပေါ့။လင်းငါရစာပဲရှိတော့မယ်ထင်တယ်။ရံခရမစမလီရလည်းဖြတ်လိုက်နေတယ်။ဂျူလိုင်လ23ရက်နေ့ကစာပြီးကချင်ပြည်နယ်တပြည်နယ်လုံးဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်သွားတဲ့အတွက်အကူအညီပေးနေကြအဖွဲ့အစည်းတွေနဲ့လည်းအဆက်အသွယ်တွေပြတ်ပြီးစာနယ်ရိက္ခာပြက်လက်လာနေတာဖြစ်ပြီးတွဲလိုက်မြတ်တာစူပေါင်းစုံစခန်းမှာအရင်ကအင်ဂျင်20ကျော်သာရှိခဲ့ပေမဲ့လက်ရှိအင်ဂျင်30ထိတိုးလာပြီးလူရေ100နီးပါးရှိလာပြီဖြစ်တယ်လို့စက်ဆောင်စခန်းတာဝန်ခံကပြောပါတယ်။အဲ့ဒီထက်မှမတန်ဆွမ်းဆန်းငါဦးကလေးတင်ရဲ30ကျော်ပြင်ကိုဝင်ဆောင်မိခင်ဦးနဲ့တက်ကြီးယူဦးတို့လည်းပါဝင်တယ်လို့ဆိုပါတယ်။ဘာဖြစ်နေ
ကျွန်တော်တို့လည်းဒီဘက်ကိုအခုမှပြောင်းလာတော့အကူအညီပေးတဲ့သူတွေလည်းဒီဘက်ကိုမရောက်သေးဘူးပေါ့ကျွန်တော်တို့လည်းတက်နိုင်လောက်တော့အကူအညီတွေလိုက်တောင်းထားတယ်ဆက်ဆောင်တို့ကစားနပ်ရိက္ခပြက်လက်လာတာနဲ့အတူငွေချေကခင်မှုတွေရှိနေတဲ့အတွက်စိုးရင်ဘူပန်နေကြတာပဲဖြစ်ပါတယ်ကချင်ပြည်နယ်တစ်ခုလုံးမှာဖုန်းနဲ့အင်တာနက်လိုင်းတွေဇူလိုင်လ27ရက်နေ့ကတည်းကနေပြတ်တောက်သွားပြီးခရမ်းမြောင်းနေမှာတော့မြချင်းသားမျိုးအစိုးရအယုံနဲ့တချို့နေရာတွေမှာ MPD ဖုန်းလိုင်းတွေရရှိခဲ့ပေမဲ့အကန့်အသတ်နဲ့သာရရှိနေတာဖြစ်ပါတယ်စစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲမှာပါဝင်တဲ့သူတွေအားလုံးကိုမွန်တော်လိုင်းရေးအင်အားစုတွေကစစ်ကောင်စီရဲ့ထောက်တိုင်အဖြစ်သတ်မှတ်သွားမယ်လို့ဆိုလိုက်ပါတယ်ဒီသတ်မှတ်ချက်ကြောင့်ဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးပါမယ်ရှင်စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲမှာပါဝင်ပါတဲ့နေသူအားလုံးကိုသူရဲ့ထောက်တိုင်အဖြစ်သတ်မှတ်သွားမယ်လို့တော်လိုင်းရေးအင်အားစုတွေကပြောလိုက်ပါတယ်စစ်ကောင်စီကကျင်းပဖို့ကြိုးစားနေတဲ့ရွေးကောက်ပွဲကိုလက်ခံတည်မှတ်ပြုမှာမဟုတ်ကြောင်းနဲ့ဒီကောက်ပွဲမှာပါဝင်ပတ်သက်နေသူတွေကိုလည်းစစ်ကောင်စီရဲ့ထောက်တိုင်ဖြစ်သတ်မှတ်သွားမယ်လို့မွန်ပြည်တော်လိုင်းရေးသံ NSRF ရဲ့ပြောရဆိုခွင့်ရှိသူပုဏ္ဏကာကအခုလိုပြောထားပါဗျ။စစ်ကောင်စီကျင်းပတဲ့ရွေးကောက်ပွဲမှာပါဝင်နေတဲ့သူတွေကိုစစ်ကောင်စီထောက်တိုင်သူတွေဖြစ်သတ်မှတ်သွားမယ်။ဒါကြောင့်သူတို့အတွက်အန္တရာယ်ကြီးမားတယ်။စစ်ကောင်စီကိုဝန်ရံပေးလို့ပဲရွေးကောက်ပွဲမှာဖြစ်လာတာ။သူတို့ဝန်ရံပေးတယ်မရှိဘဲနဲ့ဒီရွေးကောက်ပွဲကဖြစ်လာစရာအကြောင်းလည်းမရှိဘူး။အ ਨੇ ဆောင်အဲ့ဒီလူတွေကသူတို့စစ်ကောင်စီအကြိုက်လို့လက်ရောပေးရတယ်။ဒါကြောင့်တော်လည်းအဖွဲ့တွေကသူတို့စစ်ကောင်စီထောက်တိုက်လူတွေအဖြစ်သတ်မှတ်ထားတယ်။လက်နက်ကင်ခုခံတော်လာမှုနဲ့တိုက်ပွဲတွေကြောင့်လူလာပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပဖို့အသာစီဖြစ်စေတဲ့အတွက်စားချင်ကကွဲတဲ့အကြောင်းကိုမွန်တိုတက်ရေးပါတီအပါအဝင်နိုင်ငံရေးပါတီ24ပါတီကထောက်ပြန်ထားပါတယ်။စစ်ကောင်စီထောက်ခံသူတွေကိုရန်သူဖြစ်သတ်မှတ်ထားတဲ့အတွက်တော်လိုင်းရေလုပ်ငန်းစဉ်ကိုစတင်ပြီးတော့စစ်ကောင်စီရဲ့ရွေးကောက်ပွဲမှာပါဝင်နေသူအလုံးကိုလည်းပြန်သူဖြစ်တတ်မှတ်သွားမယ်လို့မွန်ပြည်ကာကွယ်ရေးတပ် NSDF တောက်တာတီရီမွန်ချန်ကခုလိုပြောပါဗျ။စစ်ကောင်စီကိုရောစစ်ကောင်စီကိုထောက်ခံတဲ့သူတွေရောရန်သူအဖြစ်ကျွန်တော်တို့တတ်မှတ်ထားတယ်။ဒါကြောင့်ရွေးကောက်ပွဲမှာပါဝင်နေသူတွေကသူတို့အသက်အန္တရာယ်တစ်ခုတစ်ခုဖြစ်လာရင်ကျွန်တော်တို့အတော်ဝန်ယူမှာမဟုတ်ဘူး။ကျွန်တော်တို့ရဲ့တော်လိုင်းရေမူဝါဒမှာချမှတ်ထားတဲ့စီမင်းစည်းကမ်းအတိုင်းကျွန်တော်တို့လောက်ဆောင်သွားရမယ်ဖြစ်တယ်။တစ်ခေါင်စီချင်းပါမယ့်ရွေးကောက်ပွဲကိုတော်လိုင်းရင်အားစုတွေအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကကာကွယ်ထားပါတယ်ရှင်။ခရနီပြည်နယ်ထဲမှာစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုကို9လအတွင်းအကြိမ်900လောက်လှုပ်ဆောင်ခဲ့တယ်လို့ခရနီပြည်တပ်မတော် KA ကပြောပါတယ်။လေကြောင်းတိုက်ခိုက်မှုတွေကိုစစ်ကောင်စီတပ်ကဘာကြောင့်ပို့ပြီးတော့လှုပ်ဆောင်လာရတာလဲ။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရသတင်းပေးပို့ထားပါတယ်။လူခဲတဲ့ခုနှစ်လအတွင်းစစ်ကောင်စီတပ်ကလေကြောင်းနဲ့ဗုံးကျဲတိုက်ခိုက်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးဂရနီတပ်မတော် KACA ချုပ်ဘိုးမူကြီးဖုံးနိုင်ကအခုလိုပြောပါတယ်မြတ်တော်ဖေးကကျွန်တော်ဒီမှာကြက်ခါရတာလို့ကောရှတ်တော့ဘယ်လိုမဆက်မဆက်ဘယ်လိုမှကျွန်တော်ခုဖတ်စောင်းဒီဘတော့ထရခုမြတ်လားရှိတယ်အဲ့ဒီတိုက်ခိုက်မှုတွေဟာ2014ခုနှစ်ဇန်နဝါရီလ3ရက်နေ့ကနေဇွန်လလကိုအထိဖြစ်တယ်လို့ဘိုးမူကြီးဖုံးနိုင်ကပြောပါတယ်စစ်ကောင်စီတပ်ကလေကြောင်းနဲ့ဗိုလ်ကျဲတိုက်ခိုက်မှုပုံမှန်ပြုလုပ်လာရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့လေဘူမူကြီးဖုံးနိုင်ကအခုလိုပြောပါတယ်သူတို့စီတိုက်သူတို့သူလူကနာမြမင်းတပ်ပွဲမှာတဆုံမဲ့သူလေခေါ်ပြီးလေလေခေါ်ရလာကျေပြီးအလုံးလုံးလာတမလိုက်ပြုတ်တော့ရှိတော့သူတို့ကဟိုစီကူတောင်းတော့ဘောလေသူဆိုလည်းမပြီးနေတိမရှင်းတဲ့လူလူပောင်ရေးအေးကိုယ်ရည်ပျက်စီအောင်လုံးတော့ဘောလေတိကူနေတဲ့သူတို့ကဘိုးတော့ကျက်တော့ဖြစ်တယ်အဲ့လိုလုံးတော့ခမမြန်တယ်စစ်ကောင်စီတပ်ဟာတိုက်ပွဲအတွင်းအကြအဆုံများလာတဲ့အချိန်တိုင်းစစ်ရေးပြင်းမဲ့အရက်သားပြင်းမဲ့မခွဲခြားပဲလီချောင်းတုံဘုံကျဲတိုက်ခိုက်မှုတွေကိုပိုပြီးလှောက်ဆောင်နေတယ်လို့ဗိုလ်မှူးကြီးဖုံးနိုင်ကဆိုပါတယ်။ဂရနီပြည်ဂျားကလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီရင်အရာဇန်နဝါရီလကနေဇွန်လအထိ6လအတွင်းစစ်ကောင်စီရဲ့လီချောင်းဘုံကျဲတိုက်ခိုက်မှုကြောင့်အရက်သားကလေးငယ်6ယောက်အမျိုးသမီး2ယောက်အမျိုးသား4ယောက်နဲ့အချက်အလက်မရှိသူ1ယောက်တိစုပ်ခဲ့ပြီးကလေး6ယောက်အမျိုးသမီး14ယောက်နဲ့အမျိုးသား12ယောက်တို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။